ແຮງເດີ້ມາເດີ້ລູກເຈົ້າຍາເຈົ້າຍາເຮົາຍາຕົງແລ້ວຍາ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 
玩喇叭，到人了，没啥呀，比我玩喇叭。来玩嘛，来玩嘛，白有啥办法？来玩嘛，搞完那暑假了，然后跑那里搞那个喏。玩了吧别，好在那啥别吧。猪了吧，猪家肉没整啊，猪了吧。Let two ba, pay brought along me, not let two ba. Doesn't I do? I think we see about Mount Kai. Pay Sabbathy, we have not two lapa. So you do Sabbath. Let two ba.陪一路三百平安呢，那对吧？玩猪吧，长大了没得没啥呀，那玩猪吧。猪蛋没便宜了不？猪蛋，便宜了不？也那便宜。玩猪吧。猪娃嘛，搞完了都炸了，龙啊！这些的龙啊，阿爸的输也点了喏。从牛尾我摆么老的，我摆细吧，然后我摆不会么细的。你要几张乌龟嘛？别。玩猪吧。陪一路三百吧 ，one two 吧。two over。three two 撇断喏，教大路陪路没得完喏 ，three two 撇断喏 ，three two 吧，白关变六八边 ，two three 吧，高满喏都打喏。two three 吧，陪一路三百吧，陪不着老米吧，高人了陪三百多，不着别的了喏。破土吧，高嘛那陪一花大新年，真的别那高嘛的陪一来高了，都炸来高了，别那后边的破土吧。高马的
ဘေးရှုပ်ကြော်ထိုးကကောင်းပါတော်စင်းတော့5 2ဖြစ်သွားပြီเนาะ5 2ပါ6 2ဖြစ်သွားပြီเนาะဘယ်ကြီးတို့အမှတ်တက်သွားပြီเนาะ6 2ပါ6 2ပါစစ်တူးပါနော်ဘေးကျောင်းသားတို့6မှတ်ပေါ်စင်တို့နမပါသူစပါတူတရစားပြပါမကန်လာမကန်လာဒီဘက်ကချုပ်ကြီးစားပြကလုံးမလုံးတဖြစ်တော့တူတစားပြပြောင်းထိုးမယ်ဗျာနော်တော်စင်စားပြတော့ပိတ်ထားရပြီနော်တော်စင်စားပြမပါဘူးစစ်တူပါဘယ်ကြီးတို့စားပြပါတော်စင်းတို့လည်းပြေးလိုက်ပြေးနိုင်ကြပါအောင်ခတ်တန်းရှုံးနေဟုတ်ကဲ့ကိုအောင်ကြီးဒူးစစ်ပါစစ်တူပါចောင်းသားတို့စားပြပါသူစစ်ပါတော်စင်တို့စားပြပါဟုတ်ကဲ့ဟုတ်ကဲ့ဘုရားဟုတ်ကဲ့ဘုရားလာလားစစ်တူပါဘုရားလည်းမကြည့်ပါလားဘုရားကလားလားလေးဟေးဘုရားကလားလားပတ်ပြမွေးလားရောချုပ်ကြီးငါသူယူဟာငါလိုက်တာလားကလားလေးတော်တော်တူတာပိုက်တိုးရပြီနော်7 2ပါ7 2ပါဘယ်ကြီးတို့အမှတ်တက်သွားပြီနော်7 2ပါဗျဟုတ်7ပါပြီလာထိုးကြည့်ရတော့တောင်ရလန်တရာဖွဲ့အောင်မြဖြစ်နေပြီဟေးဟေးရရရဓမ္မရအဓမ္မပဲ7 2ပါ7 2ပါသူကပိုက်တိုးတယ်နော်7 2ပါဗျဒူး7ပါဘာမလို့ဘာမလို့တော်စင်းတို့နိုင်ပါစီအဟုတ်ကွေလင်းထိုးရင်အဲ့လိုဆူတောင်းလို့တော့မရဘူးပြန်နော်တူတာချုပ်တလုံးပေါက်ရနော် 37 ပါတော်စင်းတို့မှတ်တက်ပြီနော် 37 ပတူတာချုပ်တလုံးထပ်ပေါက်သွားတယ်နော် 47 ပါကောင်းပါနော်တူတာချုပ်တယ် 47 ပါနှလုံးစလိုက်ပေါက်တယ်နော်ကောင်းပါ 47 ပါတူတာချုပ်တလုံးကတ်ဝေးပါနော် 7 4ပါတူတာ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 ပိုက်တိုးရမယ်နော်အိတ်ဖိုးဖြစ်သွားရင်နော်ဘယ်ကြီးတို့ចောင်းသားတို့အမှတ်တက်ပြီနော်အိတ်ဖိုးပါဒီဘက်ကဘယ်ကြီးရဲ့ចောင်းသားရဲ့ဝင်းလွင်ဦးရဲ့နော်ဟိုဘက်ကတော်စင်ရဲ့ချုပ်ကြီးရဲ့တူတာရဲ့နော်တော်စင်ချုပ်မပါဘူးပြန်နော်ဒီဖိုးဒီဒီပွဲစဉ်ကဘယ်ကြီးတို့10မှတ်တော်စင်တို့4မှတ်Thank you.
ကောင်းပါနော်တူတာရဲ့ဘောကပြစ်ရှင်ရအောင်အဝေးကြီးရတယ်နော်စူးတယ်ဆိုတော့ဟိုးအိတ်ပါအိတ်ဖိုးပါတူတာစာပြေတိတ်သွားပြန်ပြီပြန်နော်အိတ်ဖိုးပါအိတ်ဖိုးပါဟိုးအိတ်ပါတူတာတို့စားပြပါတူတာထောင်ချင်းနေပိုက်နေกว่าဟုတ်တယ်ကိုဝင်လိုက်ကောင်းပါလေဗျာတူတာချုပ်တလုံးဖိုက်အိတ်ပါကောင်းပါเนาะတကယ်တူတာချုပ်တော့ကောင်းတယ်ဗျာဘူးမကြည့်နေတာမှုတ်ပြီးတော့အားနဲ့စပီးနဲ့လာတယ်လုံးဝเนาะစူးတယ်ဗျာတော်ကောင်းတယ်ဖိုက်အိတ်ပါဒီလုံးဗီဒီယိုပြန်လုပ်မယ်ပဲเนาะဒီလုံးလေးတော်တော်ကောင်းတယ်ဗျတူတာဘူးဆိုတော့ထိုးရလုံးစာပဲတော်တော်ကောင်းတယ်เนาะဗီဒီယိုအက်ဒစ်ဒီလုပ်ပါအောင်မယ်ဖိုင်အိတ်ပါအိတ်ဖိုက်ပါတူတာတည်သွားမယ်เนาะစာပဲအိတ်ဖိုက်ပါဟုတ်တယ်တူတာပိုက်တူရများတယ်ဟုတ်တယ်ဗကောင်းပါလေ85 58ပါတော်စင်ဘရော့တလုံးပြီပါเนาะចောင်းလာ58ပါ68ဖြစ်သွားရင်เนาะတူတာတို့အမှတ်တက်သွားရင်เนาะ68ပါ68ပါအမှတ်ကလိုက်လာပြီเนาะတော်စင်တို့ကောင်းပါလေ78ပါကောင်းပါเนาะတော်စင်ထောင်လိုက်တယ်လောတော်တော်ကောင်းတယ်ဗျာเนาะရိုင်နေတဲ့လုံးလိုက်ထောင်တာတူတာအကြိုက်လေးဖြစ်သွားเนาะ78ဖြစ်သွားအမှတ်က1 move ပဲခြားနာတော့78ပါ78ပါเอ้ยอ๋ออ่ําตู่ไว้เนาะตุตาโตตอสินโตฉုတ်จี้โตอ่ําตัดไว้เนาะเอ้ยอ๋ออ่ําตู่ว่าบาบีก้าวมาเลยตุตาฉုတ်ปอกไว้เนาะตลอดก้าวเลยเนาะสปีดเนี่ยลาอีปี้ดาก้าวมาเลย98บาก้าวมาเนาะตุตาเลยฉုတ်เลย98บาตีว่าแบบนี้ตุตาชุบไอ้9มาไอ้9มาเฮ้ยชุบตะลงปอกว่าแบบนี้เนาะก้าวเลยแหละชุบดิโหบัดดิป่ะเนาะ9 over เฮ้ยชุบก็เลยลงอ่ะก้าวมาแล้วเนาะตุตาโตตันอนาตองน่ะเนาะ9 over ဖြစ်ไปอ่ําตู่ว่าနိုင်အောင်အပတ်တူပါဗျကဲပွဲပြန်စရနော်လက်နိုင်ပါဘယ်ကြီးချုပ်တလုံးထပ်ပတ်သွားရုံဗျနော်ကောင်းပါလေဟိုဘက်ဒီဘက်တူတာချုပ်နေတယ်ကောင်းတယ်ဘယ်ကြီးချုပ်နေတယ်ကောင်းတယ်နော်ဘယ်ကြီးတို့စင်မတ်တော်စင်တို့ကိုမတ်နိုင်လက်ပါဘယ်ကြီးတက်ကြဲဖောင်းသွားရုံနော်တော်စင်တို့စားပြပြရပြီနော်9လက်ပါ9လက်ပါလက်9ပါဘယ်ချုပ်
哦，白了白，手机的话，塞的阿爸也塞的很难受啊，忍耐吧。来了吧，都加入沙皮吧。来了吧。那哦，皮哥，那蛮多外边喏，这个个，我那个穿上了，龙啊，真的，皮的穿上了，龙啊，阿姆阿面的，只有提多年家呀，喏，那哦，蛮多外边喏，那哦，蛮，哎。拉欧吧。哦了，哎呀，哦，我吃上好了，哎，好了。拉欧吧。来不了。呀，搞嘛嘞？都在也跑别些呢，龙湾喏，龙湾，可得个喏，这边个江南跑也来可得个，咱们现场的那是卡表呢，后边这个，来二吧，完了吧，都打入麦田里喏。完了吧！老板，老板，再见！完了吧！都那撇在那几百个，白肉江大肉，那再冒再一片，那文龙天堂了，龙啊，先我们要一片的，江大老毛没要一片，那我们也不老管，都那把都大肉，三他妈白肉什么吧？那猪吧，那猪吧，白肉啥的吧？苏大爷，阿伯，你好个，我吃生意。搞嘛喏，苏大婆娃儿了，慢来呀。苏老板，这个现场，慢慢我骗你们，温柔现场，那滚安尼包的嘛，是，那都来搞嘛，叫那面子老的嘛，我看了现场了，都，他老慢慢的，跟那地包人。那猪吧，白肉啥的吧。猪了吧，多少肉啥的吧。好了吧，北京到哪里龙啊？他东边老直播的嘛，见的呀，对呀，喏，到哪里龙啊？大路没有片的，好了吧？都加入他们三两百幺啊，喏。都家吃饱完了，喏，福利给不完了吧？都家都到人都吃几肉，人家买个幺啊，喏，不完了吧？完了吧？
ဒိဉ္ဇက်လက်ပါ15မတ်10မတ်နဲ့တူတတော်စင်ချုပ်ကြည့်လို့အနိုင်ရရှိပါနော်နိုင်တယ်တော့ကျေးဇူးပါ